အားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်ကြီးများအတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာကတော့ချစ်သူကောင်းမလေးရဲ့ပါပြင်လေးကိုအနံ့ရွေးချွေနေတဲ့မိုးအောင်ရင်ရဲ့ဗီဒီယိုဖိုင်လေးအကြောင်းပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးတို့ရဲ့မိုးအောင်ရင်ဆိုတဲ့တစ်ချိန်ကကျောင်းရှင်စကားလေးပဲရဲ့ကူပြီးအောင်မြင်ခဲ့သူပါမူရေးစေဝါအမှုတွေကြောင့်အချိန်တော်ကြာကြာပရိသတ်တွေန
ကိုတွေ့ခဲ့ရတာဗောဒါပေမဲ့လည်းသူကိုယ်တိုင်ရှေ့ထွက်ဖြစ်ရှင်းခဲ့ပါသေးတယ်အခုမှတော့ပြည်သက်တွေလည်းလက်ခံအားပေးခဲ့တာဗောခင်ဗျာဘုန်းကြီးတွေကိုလည်းဒီမှုဘုန်းကြီးကနေလေးတင်ပေးလေးရှိပါတယ်အခုမှတော့သူရဲ့မွေးနေ့လေးကိုကျင်းပနေတာပဲဖြစ်ပါတယ်ကလပ်မှာသူကိုချစ်တဲ့သူတွေနဲ့ပျော်ရွှင်နေတဲ့သူတို့မွေးနေ့ဗီဒီယိုလေးကိုတင်ဆက်ပေးလိုက်ပါတယ်ခင်ဗျာ